啦，偏了嘛呗，这一往年这。大理朝你的阿苏拉巴拉，偏偏谁敢过去见别人偏偏。说那谁敢为了，伢一面多不了，什么皮肉，请你家里有没？都靠吧呗，不是俺对不起了。明白吧，先。ခွန်ရှိရှိခွန်ကျမကြီးကောစင်တမှာကျမဒေါက်တာချစ်သူဝေပါ။ဘာများကူညီပေးရမလဲရှင်။ ဟုတ်ကဲ့ပါဆရာမရဲ့ကျမရဲ့သားလေးချောင်းနဲ့အရန်ဆိုးနေလို့ပါရှင် မမေကလေးကအသက်ဘယ်လောက်ရှိပြီလဲရှင်။ချောင်းဆိုးတာရောဘယ်လောက်ကြာပါပြီလဲရှင် ကျမသားလေးအသက်9နှစ်ရှိပါပြီချောင်းဆိုးတာကတော့ဒီနေ့ညဥဝိုင်းမှာစဆိုးတာပါရှင်ညတကောင်လဲကြောက်ပို့ဆိုးလာပြီးတော့အိတ်လို့မရအောင်ဖြစ်နေလို့ပါညကြီးမင်းကြတော့စေကန်းသွားပြဖို့ကလည်းအခက်အခဲဖြစ်နေလို့ပါပြီးတော့ကျမတို့ရွာနဲ့စေကန်းလည်းအလန်းဝင်းနေလို့ပါရှင်အဲ့ဒါကျမလည်းဘာလို့မှမသိတာနဲ့ခွန်ရှိရှိခွန်ဆက်ပြီးတော့မေးလိုက်ရတာပါဆရာမရဲ့ ဟုတ်ကဲ့ပါချောင်းဆိုးတာရောချွဲတန်ကြားပါသလားတခြားရောဘာဖြစ်သေးလဲဖျားတာမျိုးနှာရည်ယူတာမျိုးရောရှိပါသလားရှင် ဖျားတော့မဖျားပါဘူးဆရာမရဲ့ချောင်းမဲ့ဆိုတာပါချွဲပါတာတို့နှာရည်ယူတာတို့လည်းမဖြစ်ပါဘူးဆရာမရဲ့ ဒါဆိုကလေးကအသက်ရှူလိုက်ရင်တရှူရှူမိတာအသက်ရှူမြန်တာအသက်ရှူကျက်တာနံရိုးတွေခြိုက်ဝင်သွားတာမျိုးရောတွေ့ရပါသလား အဲ့ဒါတော့ဆရာမရဲ့ကျမလည်းသတိမထားမိဘူးရှင်မမေကလေးကပြန်နှမ်းသွားတာတွေမှိန်းနေတာအန်နာအစားမစားတာအဲ့ဒါမျိုးရှိပါသလား မရှိပါဘူးရှင်ဆရာမသူစားလဲစားတယ်စော့လဲစော့ပါတယ်ရှင် ဒါဆိုလို့ရှိရင်တော့ရိုးရိုးအေးမိပြီးတော့ချောင်းဆိုးတာပါအခုချက်ချင်းဆေးရုံဆေးကန်းသွားဖို့အဆင်မပြေရင်တော့လောလောဆယ်ကလေးတက်တာအောင်အိမ်တွင်းနီးလန်းလေးအသုံးပြုလို့ရပါတယ်ဂျင်းတွေကိုပပလေးလီးပါပြီးရင်ရေတစ်ခွက်စာထည့်ပြီးတော့ပြုတ်ပါပြားရည်ကိုလက်ဖေးစွန်းနှစ်စွန်းစာထည့်ပြီးတော့2နာရီကြားတစ်ခါကလေးကိုတိုက်ပေးပါနော် ဟုတ်ကဲ့ပါဆရာမရဲ့ခဏနေကျမလှုပ်ပြီးတက်လိုက်ပါမယ် ဟုတ်ပါပြီကလေးကိုပို့ပြီးခူးပြူပေးရမယ့်အချက်လေးတွေကိုဆရာမပြောပြမယ်နော်ကလေးကိုရေများများတိုက်ပေးပါအသီးဖြော်ရည်ဆိုလည်းကောင်းပါတယ်ရေနှင်းငွေကိုလည်းရှူခိုင်းပေးပါချားလာပြီဆိုရင်တော့ပါရာစတာမောလောက်တိုက်လို့ရပါတယ်မတိကြဘူးဆိုရင်ခွန်88ခွန်အချိန်မျိုးဖုန်းပြန်ဆက်ပြီးတော့မေးလို့ရပါတယ်ဆရာမအရှိမမေးခဲ့တဲ့အန်ရရှိရဲ့လက္ခဏာတွေပေါ်လာပြီးဆိုရင်တော့အနည်းဆုံးဆေးရုံဆေးကန်းကိုအမြန်ဆုံးသွားပြပေးပါနော်မမေ ဟုတ်ကဲ့ပါဆရာမရဲ့ကျမတေချာလှုပ်လိုက်ပါမယ်အစလေးကျမသားလေးကိုအရန်စိတ်ပူနေတာအခုမှပဲစိတ်အေးသွားတော့တယ်ရှင်အခုလိုဖုန်းလေးနဲ့လေအလွယ်တကူဆရာဝန်တို့ဆက်ပြီးမေးလို့ရတော့တိတ်ကိုအဆင်ပြေသွားတာပေါ့ဒီလိုညတကောင်ကျော်အချိန်ကြီးမှာကျမတို့ရဲ့ကျန်းမာရေးပြဿနာတွေကိုလက်ခံပြီးဆွေးနွေးပြီးတော့အရန်ကိုအဆင်ပြေသွားတာအရန်ကိုကောင်းသွားတာရှင်အပြင်ဆေးကန်းတို့သွားမပြနိုင်နဲ့ကျမတို့လိုရွာမိသားစုတွေအတွက်ထိရောက်တဲ့အကြံဉာဏ်တွေပေးနိုင်တဲ့ခွန်ရှိရှိခွန်လေးကျမတို့တက်ကျေးဇူးတင်တာပဲရှင်ဟုတ်နောက်လေကျမသိချင်တာရှင်အချိန်မရွေးခွန်ရှိရှိခွန်ဆက်ပြီးတော့မေးမယ်နော်ဆရာမ ဟုတ်ကဲ့ပါခွန်88ခွန်ကလည်းလေအခုလိုကျမရေးဆိုင်ရာအခက်အခဲတွေကိုကူညီခွင့်ရတဲ့အတွက်ဝမ်းသာပါတယ်ဒါလေးလည်းအမြန်ဆုံးတက်တာပါစေနော်ကျမဒုက္ခနဲ့ပြည့်စုံပါစေရှင် ဟုတ်ကဲ့ပါရှင်ပြည့်စုံနဲ့ပြည့်ပါစေဆရာမရဲ့ သင်မှာယောဂဝေဒနာတစ်ခုခုခံစားရတိုင်းခွန်88ခွန်ကိုသတိရလိုက်ပါခွန်88ခွန်ဆိုတာဆရာဝန်များကိုယ်တိုင်24နာရီပတ်လုံးကျမရေးဆိုင်ရာပြဿနာမျိုးစုံကိုဓာတ်ရိုက်ဆွေးနွေးတိုင်ပင်လို့ရတဲ့ကျမရေး call center ပါမိုဘိုင်းဖုန်းပေါ်ကသင်ရဲ့မိသားစုဆရာဝန်ဆိုရင်လည်းမမှားပါဘူးငွေကုန်တက်တာတယ်အချိန်ကုန်လူပင်ပန်းလည်းတက်တာတယ် အထွေထွေယောဂဝေဒနာများအထူးကုဆရာဝန်ကြီးများနဲ့ဆေးရုံဆေးခန်းလမ်းညွှန်မျိုးဆက်ပွားကျန်းမာရေးအလားပါနဲ့နေထိုင်မှုပုံစံများရင်တွင်းခံစားချက်များစတဲ့ကျန်းမာရေးဗဟုသုတများနဲ့ပတ်သက်ပြီးမေးမြန်းလိုပါက MBT Mobile Phone ဖြင့် hotline number 88ခွန်တို့အချိန်မရွေးခေါ်ဆိုလိုက်ပါခင်ဗျာတိလိုသမျှကျမ်းမာရေးခွန်88ခွန်ဖုန်းဆက်မေး